အခုသင်မဲ့သင်ခန်းစာကတော့ဒီ edit မှာရှိနေတဲ့ define brush နဲ့ define pattern define custom shape တွေကိုသင်မှာဖြစ်ပါတယ် define brush ကတော့ brush တွေကိုမိမိစိတ်ကြိုက်ဖန်တီးတာဖြစ်ပါတယ် define pattern ကလည်း pattern တွေကိုမိမိစိတ်ကြိုက်ဖန်တီးတာဖြစ်ပြီးတော့ define custom shape ကတော့လိုချင်တဲ့ custom shape တွေကိုမိမိကိုယ်တိုင်ဖန်တီးတာဖြစ်ပါတယ်ဒီမှာရင်ဦးဆုံး define brush ကိုပြပြချင်ပါတယ် define brush နဲ့တိစောက်မယ်ဆိုလို့ရှိရင် brush လုပ်လို့တဲ့ဟာကို selection ပေးရမှာဖြစ်ပါတယ်မိမိနဲ့တက်တဲ့ selection 2တစ်ခုနဲ့ selection ပေးလို့ရပါတယ်အခုဒီပန်းပွင့်ပုံလေးကို brush ပုံစံအဖြစ်တိစောက်လို့ရဲဆိုလို့ရှိရင်ဒီမှာပန်းပွင့်ပုံလေးကို selection လုပ်ပေးပါပြီးတဲ့အခါမှာတော့ edit မှာရှိနေတဲ့ define brush ကိုနှိပ်လိုက်ပါပြီးရင် okay ပေးပေးပါ define brush ကိုတိစောက်ပြီးပြီဆိုလို့ရှိရင်တော့အမတို့ကဒီမှာဒီ brush ကိုပြန်သုံးဖို့အတွက် brush 2ကိုလာယူပါမယ် brush 2 option ပါလေးမှာအောက်ဆုံးကိုဆွဲပြီးတော့ရွှေ့လိုက်မယ်ဆိုလို့ရှိရင်နောက်ဆုံးမှာမိမိတိစောက်ထားတဲ့ brush လေးကိုတွေ့ရမှာဖြစ်ပါတယ် brush က pointer အသေးကြီးကိုတော့လေးထောင်ခွင်းလေးနဲ့သုံးရမှာဖြစ်ပါတယ် edit မှာရှိနေတဲ့ brush ကိုတိစောက်တဲ့အခါမှာမိမိစိတ်ကြိုက် selection ကိုလေးထောင်ဖြစ်စေအဝိုင်းဖြစ်စေအချွန်ဖြစ်စေမိမိစိတ်ကြိုက်ပေးလို့ရပါတယ် define pattern တိစောက်ဖို့အတွက်ဆိုလို့ရှိရင်တော့ selection က၄တောင်ဖြစ်နေမှသာတိစောက်လို့ရပါတယ်ဥပမာဆောင်းနာတုံးကလိုမျိုးပဲပန်းဝင်းပုံလေးကို selection ပြန်ပေးကြည့်ပါမယ်edit မှာရှိနေတဲ့ define pattern မှာမီးမလင်းပါဘူးဒါဆိုလို့ရှိရင် define pattern က၄တောင်ပုံစံ selection တွေကိုပဲသူကpattern အဖြစ်တိစောက်ပေးတာဖြစ်ပါတယ်အခုဒီပန်းဝင်းပုံလေးကို pattern အဖြစ်တိစောက်ချင်တယ်ဆိုလို့ရှိရင်၄တောင် selection 2လေးနဲ့ဒီပန်းဝင်းလေးကို select လုပ်ပေးပါပြီးတဲ့အခါမှာ edit မှာရှိနေတဲ့ define pattern ကိုနှိပ်ပေးပါပြီးရင်တော့ okay ပေးလိုက်ပါမယ်ဒီလိုပါပဲ pattern ကိုပြန်ပြီးအသုံးပြုဖို့အတွက်မတို့ pattern stand 2ကိုယူလိုက်ပါမယ်ဒီထက်ကနေပြီးတော့ pattern မှာနောက်ဆုံး pattern ကမတို့ခုနောက်ဆုံးတိစောက်လိုက်တဲ့ pattern ဖြစ်နေပါမယ် opacity 100 flow 100ထားပြီးတော့သုံးကြည့်မယ်ဆိုလို့ရှိရင်ဒီမှာ pattern တွေဝင်သွားမှာဖြစ်ပါတယ်အဲ့တော့ define pattern တိစောက်မယ် define brush တိစောက်မယ်ဆိုလို့ရှိရင်မိမိတိစောက်လုပ်တဲ့ပုံသဏ္ဍာန်လေးကို selection ပေးရမှာဖြစ်ပါတယ် brush ကတော့မိမိနဲ့တက်တယ်လို့အချွန်အတက်တွေဘယ်လိုပဲ selection ပေးတိစောက်လို့ရပါတယ် define pattern ကတော့၄တောင်ပုံသဏ္ဍာန်ဖြစ်နေမှာသာ define pattern တိစောက်လို့ရတာဖြစ်ပါတယ်နောက်တစ်ခု define pattern define custom shape နဲ့တိစောက်မယ်ဆိုလို့ရှိရင်တော့မတို့က pam 2နဲ့ဒီ pad လမ်းကြောင်းတွေကိုဆွဲလိုက်ပါအခုဒီပုံစံလေးဆွဲထားတဲ့ဟာကိုမတို့က custom shape ဖြစ်သုံးကျင်တယ်ဆိုရင် edit မှာရှိနေတဲ့ define custom shape ကိုနှိပ်ပါမယ်ပြီးရင် okay ပေးလိုက်ပါပြီးရင်ဒီမှာကျဲပုံသဏ္ဍာန်လေးမတို့ custom shape တစ်ခုထပ်ပြီးတော့တိစောက်ကြည့်ရအောင်ပြီးရင် edit မှာရှိနေတဲ့ define custom shape ကိုနှိပ်ပါမယ်ပြီးရင် okay ပေးလိုက်ပါမယ်ဒီမှာနှာခမ်းပုံစံပန်တူးလေးနဲ့တစ်ခုဆွဲကြည့်လိုက်ပါမယ်ပြီးသွားတဲ့အခါမှာ edit မှာရှိနေတဲ့ define custom shape ကိုနှိပ်ပါပြီးရင် okay ပေးကြည့်ပါမယ်ပြန်ပြီးသုံးဖို့အတွက်မတို့တူးပေါက်မှာရှိနေတဲ့ custom shape ကိုလာပြီးယူလိုက်ပါဒီ shape ရဲ့နောက်ဆုံးမှာမတို့ခုတိစောက်လိုက်တဲ့ shape တွေဝင်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့ shape တွေကိုမိမိဘာသာတိစောက်တာဖြစ်ပါတယ်အဲ့တော့ edit မှာရှိနေတဲ့ define brush နဲ့ define pattern တိစောက်ဖို့အတွက်ကတော့ selection ပေးစရာလိုပြီးတော့ define custom shape အတွက်ကတော့ pan 2နဲ့ pad လမ်းကြောင်းလေးတွေကိုဆွဲပြီးတော့တိစောက်ရတာဖြစ်ပါတယ်ပြီးရင် edit မှာရှိနေတဲ့ define custom shape ကိုနှိပ်ပါမယ်ပြီးရင်တော့ okay ပေးလိုက်ပါမယ်ဒီ shape တွေကိုဖြတ်မယ်ဆိုရင် delete နဲ့နှိပ်ပြီးတော့ဖြတ်လိုက်ပါ pad လမ်းကြောင်းတွေကိုပြတ်သွားမှာဖြစ်ပါတယ် shape ပြင်သုံးဖို့အတွက် custom shape ကိုယူပါ shape ရဲ့အောက်ဆုံးမှာအခုနောက်ဆုံးဆွဲလိုက်တဲ့custom shape လေးဝင်သွားမှာဖြစ်ပါတယ်နောက်တစ်ခု define pattern ကိုဘယ်လိုသုံးလို့ရသေးလဲဆိုလို့ရှိရင်မတို့ဒီမှာ layer ခွဲထားတဲ့အလွှာတစ်ခုကိုဒါဆိုလို့ရှိရင်သူကဒီမှာ၄တောင်းတော့မဟုတ်ဘူးဒါပေမဲ့ဒီကောင်လေးက layer ခွဲထားတဲ့ layer လှီထားပြီးတော့အပြင်ကဖောက်ထွင်းမြင်နေရတဲ့ဒီလိုသင်္ကေတမျိုးတွေဆိုလို့ရှိရင်တော့ pattern တိစောက်လို့ရပါတယ် edit မှာရှိနေတဲ့ define pattern ကိုနှိပ်လိုက်ပါပြီးရင်တော့ okay ပေးလိုက်ပါမယ်ဒီ pattern ကိုအသုံးပြန်ပြီးတော့ပြုကျင်တဲ့အတွက်ကြောင့်အမှာဆောက်ရဲ့အသစ်တစ်ခုခေါ်ပြီးတော့ edit မှာရှိနေတဲ့ face နဲ့ဖြည့်ကြည့်ပါမယ် pattern custom pattern မှာနောက်ဆုံး pattern ကမတို့အခုတိစောက်လိုက်တဲ့ pattern ဖြစ်သွားပါတယ်အဲ့တော့ဒီလိုမျိုး layer ခွဲထားမယ်ဆိုလို့ရှိရင်တော့သူက pattern ကတိစောက်လို့ရပါတယ်တကယ်လို့ background
ပုံ background layer ဖြစ်နေမယ်ဆိုရင်တော့သူကဒီ selection ကို4000ပေးထားမှသာ pattern တိစောက်လို့ရပါတယ် layer ဖြစ်နေမယ်ဆိုရင်တော့မိမိစိတ်ကြိုက်ပုံစံတွေကိုတိစောက်လို့ pattern တိစောက်လို့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ edit မှာရှိနေတဲ့ define brush ကိုတိစောက်မယ်ဆိုရင်မိမိဘယ်လို area မျိုးကိုတိစောက်ချင်တာလဲလိုချင်တဲ့ area ပုံစံကို selection ပေးပြီးတော့ရင် define brush ကိုနှိပ်မယ်ဆိုရင်ဒါ brush တိစောက်တာဖြစ်ပြီးတော့ define pattern ကတော့ background ပေါ်မှာ pattern တိစောက်မယ်ဆိုလို့ရှိရင်တော့ selection 4000 selection ပေးထားမှသာ pattern တိစောက်လို့ရပါတယ်ဒီလိုမျိုးမဟုတ်ဘဲနဲ့ layer ဖြစ်နေမယ်ဆိုရင်တော့ layer ကမြည်သည့်ပုံစံဖြစ်နေပါစေ pattern တိစောက်လို့ရပါတယ်နောက်တစ်ခု define pattern define custom shape နဲ့တိစောက်ချင်တယ်ဆိုရင်တော့မတို့က pen tool လေးနဲ့ဒီလိုမျိုး pack လေးဆွဲထားပြီးတော့မှ edit ထဲမှာရှိနေတဲ့ define custom shape နဲ့တိစောက်လို့ရမှာဖြစ်ပါတယ်ဒါကတော့မိမိစိတ်ကြိုက် brush တွေ pattern တွေ custom shape တွေကိုတိစောက်တာပဲဖြစ်ပါတယ်